ငိမ့်ချမ်းပါစေအမေကဘာကြီးရဲ့အမောင်တို့ကဘလောင်းနဲ့နဲ့အမေရဲ့မေတ္တာရောင်စဉ်အလင်းတန်းကတော့ဘယ်တော့မှမင်းမိန်သွားမှာမဟုတ်ဘူးဆိုတာကိုကျွန်တော်တို့အားလုံးသိပါတယ်အမေအေးချမ်းပါစေတို့ချစ်သောအမေငြိမ်းချမ်းပါစေတို့ချစ်သောအမေအလင်းတန်းတွေကိုယူဆောင်လာပေးတယ်မေတကယ်ပါတို့တွေ့ခွန်အားကြီးမလွန်တယ်လေအေးချမ်းပါစေတို့ချစ်သောအမေAmen.